မင်္ဂလာပါခင်ဗျာဒီနေ့မှာတော့ဇက်ရှူတောင်ရေးသားထားတဲ့စုံတော့မောင်ဆန်ရှာဝတ္တတူပေါင်းချုပ်စာအုပ်ထဲကထူးဆန်းသောလူသတ်မှုကြီးလို့အမည်ရတဲ့စုံတော့ဝတ္ထုလေးကိုဖတ်ပြပေးခြင်းပါတယ်ခင်ဗျာထူးဆန်းသောလူသတ်မှုကြီးတနေ့တနေ့ကျွန်တော်ဒီဘကိုးမျိုးတို့အရေးကြီးသောကိစ္စတစ်ခုနဲ့တွားရောက်၍တုတ်ရခန့်ကြာသောအခါမှညနေရထနဲ့ပြန်လာခဲ့ရာမောင်ဆန်ရှားမှာအိမ်၌မရှိကြောင်းသိရသည့်တွင်အစီကံကိုမေးမြန်းသဖြင့်မောင်ဆန်ရှားမှာကျွန်တော်မရှိသည့်အခိုက်တွင်အိမ်၌နေသည်မရှိဘဲညအိမ်ုံလောက်သာလျှင်အိမ်သို့ပြန်လာကြောင်းနှင့်ကြားသိရလေ၏ညစာစားချိန်တိုင်းရောက်တော်လဲမောင်ဆန်ရှားပြန်မလာသည့်သဖြင့်ကျွန်တော်တယောက်တည်းစားတော့ရလျာအိမ်ချိန်တိုင်းရောက်လာလေလျှင်အိမ်ရာသို့ဝင်ပြီးပြုတော်လဲအရေးကြီးသောအမှုတစုံတစ်ခုအတွက်ကြောင့်မောင်ဆန်ရှားသွားနေကြောင်းကိုသိသည့်ဖြစ်၍မိန်နိုင်ပဲကလက်တိုင်ပေါ်၌စာဖတ်ကာစောင့်ဆိုင်လျက်နေလေ၏ဆန္ဒနာဤထုလူကဏီမှမောင်ဆန်ရှားသည်ကားတစီးနှင့်ပြန်လာ၍ကျွန်တော်အားမြင်သည်နှင့်တပြိုင်နက်အောင်မေအခန့်တင်လာလေကိုသိမ့်မောင်၏ခမောင်မျောနေတော့ရောက်လာတယ်ဗျာဟုပြောသည်ဖြင့်ကျွန်တော်ကခမောင်မျောလင့်မယ်ဆိုတာသိလေတော့ကျွန်တော်လည်းခမားမပြတ်မချင်းစောင့်နေပါတယ်ဗျာ။ဘာမှုများလဲဗျ။အခုတော်အမှုကြီးကြီးကျယ်ကျယ်မလိုက်ရတာကြားပြီဗျာ။လူသားမှုထက်သေးရင်တော့ကျွန်တော်မလိုက်ချင်ဘူးပြု။စိတ်ချဆရာကြီးလူသားမှုကမှတကယ်လူသားမှုကြီးပဲ။လိုက်ဖို့သာပြင်ပြီးတော့ဘယ်ရက်မှလဲဗျ။တန်လင်းဘက်မှာမရကလင်ကိုတတ်တဲ့ကျုပ်စွန်ထောင်းခဲ့ရသမျှအမှုတွေထဲမှာဒီအမှုလေးရတော့တော်တော်ထူးထူးခြားခြားအချက်လေးတွေပါတယ်ဗျအိတ်ချင်ပြီလားကိုသိမ်းမောင်အခုနေကတော့အိတ်ချင်တယ်လို့ရှိနေတာအခုတော့အမှုတန်ကြားရတာနဲ့မျက်စီကိုကျဲသွားပါပြီဗျပြောစမ်းပါဦးကြားပါရစေထိုအခါမောင်ဆန်ရှားသည်အမှုเจ้าနဲ့ဆက်လင်း၍ထိုအချိန်ထိ၎င်းသိရှိရသမျှအဖြစ်ပြက်เจ้าရတို့ကိုကျွန်တော်အားပြန်ကြားပြောဆိုလေရာလူရင်းအချင်းချုပ်မှာအောက်ပါအတိုင်းပင်ဖြစ်သည်ပင်စင်ကျင်းစာရာဇဝန်တော့ဥတင်ဖင်နဲ့ဝန်တော့ကတော့ဒေါ်မြနှစ်တို့သည်တန်လင်ဖစ်စိတ်ငြိမ်သောရက်ွက်တစ်ခု၌ငင်းချမ်းစွာနေထိုင်လျက်ရှိကြလေ၏၎င်းဥထွန်းဖေသည်ရာဇဝဘေးတွင်အနေဆိုးအမှုထမ်းအဖြစ်မှစတင်ထမ်းရွက်ခဲ့သူဖြစ်လျာ၎င်း၏သုရသတ္တိနှင့်ဉာဏ်ပညာအီချင်းဒီဟုသောဂုံတုတို့ကြောင့်အထက်အရာရှိတို့သည်တပညာအမှုထမ်းပင်ဖြစ်စေကမူတစ်ဆင့်မှတစ်ဆင့်ကြီးမြင့်သောယာရုတို့ဖြင့်ချင်းမြင့်ခံထားခြင်းကိုခံရသောကြောင့်နောက်ဆုံး၌ယာဆိုးဝန်တော့ယာရုမှတက်တန်းစေသည်ဖြင့်ပင်စင်ယူခဲ့ရခြင်းဖြစ်သည်ဝန်တော့ကတော့တော်မြတ်နှင့်မှလည်းရုပ်ရည်ယူပကာယချုံမော့လှပသည့်အပြင်သူတစ်ပါးတို့ထက်ထူးထူးခြားခြားခံညာမွန်ရည်သောအစင်းအင်္ကာနှင့်ပြည့်စုံသည့်ဖြစ်ရာ၎င်းတို့နှစ်ဦးအကြားစုံစည်းစဉ်အခါကဥတင်ဖေမှစာတင်ရာထုပင်ရှိသည်၍ဒေါ်မြနှင့်မှလည်းရာဇုတ်အုပ်တယောက်ဤသမီးဖြစ်လေသည်၎င်းတို့သမီးခင်မွန်းသည်လက်ထက်သည့်နေမှစ၍ဒုံးနှင့်တူအထုသဖြင့်တင်းမြတ်ကြသည်ဖြစ်၍ခရယံတော်သာဖြစ်ဖူးချမိကိုမဆိုထားပြီးကတောက်ကဆစကားများဖူးကြသည်မြမရှိကြသည်ဖြစ်ရာတူအားတူချစ်ခင်ကျင်နာကြကြောင်းနှင့်ပရိယာရှိပေါင်းတို့ဤချီးမွမ်းခြင်းကိုခံရလေသည်ယင်းကဲ့သို့တူအတူကျင်နာကြသည်ဆိုရ၌ဥတင်ဖေကဒေါ်မြနှင့်အပေါ်၌ကျင်နာချစ်ခင်ခြင်းသည်ဒေါ်မြနှင့်ကဥတင်ဖေအပေါ်၌ကျင်နာချစ်ခင်ခြင်းထက်အစာပေါင်းများစွာပိုသည်ဟုအချို့သောသူတို့ကပြောကြသည်ဖြစ်ရာဥတင်ဖေမူကားအိမ်မှခွာ၍အလုဝတ္တရနှင့်တောသွားသည့်အခါတိုင်းမျက်နှာညှိုးငယ်စွာရှိလျက်အိမ်သို့ပြန်ရသောနေမသာလျှင်ကြည်ကြည်ရွှင်ရွှင်မြင်ရပေတော်သည်ဟုလက်အောက်မှုထမ်းတို့၏ကဲ့ရဲ့လောင်ပြောင်ခြင်းကိုပင်ခံရလေသည်။ယင်းကဲ့သို့နှစ်ပေါင်းများစွာပေါင်းသင်းနေထိုင်ခဲ့ကြတော်လဲသာသမီတူတယောက်မြဖွားမြင်မှုသည်မရှိပေ။အမှုထမ်းရဲ့စဉ်အခါကဥတင်ဖေသည်လက်အောက်အရာရှိငယ်လေးများပေါ်၌ဒေါသလျောက်ငောင်ငန်းကျိမ်းပေါင်းကဝါသနာခက်ကြမ်းကြမ်းရှိခဲ့တော်လဲ၎င်း၏မယားဒေါ်မြနှင့်ဤမျက်နှာကိုမြင်သည့်အခါ၌မူမိတွေ့သောဖျောင်းကဲ့သို့ပျော်ပြောင်းစွာရှိကြောင်းနှင့်လဲလောင်ရာရှိတို့ကလောင်ပြောင်ပြောဆိုကြလေသည်၎င်းဥတင်ဖေသည်အမှုထမ်းရသည့်အခါမှစ၍ထိုနေ့တို့တိုင်အောင်ထူးခြားသောအရာတစ်ခုမှာ
ရေရှင်ဘွယ်စကားတို့ကိုဖြစ်စေနှလုံးပျော်မြူးဘွယ်ရာပုံမြင်ဝတ္ထုတို့ကိုဖြစ်စေပြောဆိုလျက်ရှိသဖြင့်အာရပါရရေမောလျက်ရှိနေသည့်အခိုက်တွင်တရံတခါတစုံတစ်ခုသောအကြောင်းအရာကိုရုတ်တရက်တရိယသည့်လက္ခဏာဖြင့်ရေလျက်ရှိသောမျက်နှာသည်အိမ်တွေကြည့်သောမျက်နှာကဲ့သို့ပြောင်းလဲပြီးလျှင်စကားမပြောဘဲကြာရှည်စွာမိုင်းငေးတွေးတောလျက်ရှိတတ်လေသည်တို့ချင်းရာကိုတွေးမြင်ရသောတငယ်ချင်းအရာရှိတို့မှာဥတင်ဖေ၌ဝမ်းနည်းဘွယ်ရာအကြောင်းနဲ့တစုံတရာရှိသည်ဟုတွေးတော်ထင်မြင်မိကြတော်လဲမိသူသောအကြောင်းအရာဖြစ်သည်ကိုမူတွေးလဲမတွေးနိုင်မေးလဲမမေးဝန်ပဲရှိကြလေသည်၎င်းတို့ဇနီးခင်မွန်းသည်တန်လျင်ပြ၌ခန္ဓာကြီးကျယ်၍ကောင်းမွန်လာသောအင်ကြီးအိမ်ဆောင်ကိုဆောက်လုပ်၍အစီကံနှစ်ယောက်တို့နှင့်ငြိမ်းချမ်းစွာနေထိုင်လျက်ရှိကြရာတွင်လွန်ခဲ့သည့်နှစ်ရက်ခါကမူမိုးလေဝသခေါင်ပါသောရာသီတွင်ရုတ်တရက်လျှက်ဆက်များကွန်မြူ၍စူညံစွာထက်ချုံးပြီးသကဲ့သို့ငြိမ်းချမ်းတိတ်ဆိတ်စွာရှိနေသောအိမ်သည်ကြွကြွဆူသောဖြစ်သူတိုင်ရောက်ခဲ့လေ၏၎င်းဤညာ၌မင်းကတော်တော်မြနှင့်သည်တန်လျင်ဘက်ကလေးတငယ်များကယ်ဆယ်ရေးအဖွဲ့တွင်ဥက္ကဋ္ဌအဖြစ်ဖြင့်ဆောင်ရွက်ရန်ကိစ္စရှိသည့်ဖြစ်၍ညစာကိုခက်စောစောစားပြီးလျှင်အိမ်နီးချင်းဖြစ်သောမတန်းရင်ဆိုသူအပြုံမလေးတစ်ယောက်နှင့်အစည်းအဝေးသို့ထွက်သွားလေ၏။အစည်းအဝေးမှာ၈နာရီမှ၉နာရီအထိတနာရီခန့်စည်းဝေး၍ဒေါ်မြနှင့်နဲ့မတန်းရင်တို့မှာ၉နာရီ၁၅မိနစ်အချိန်တွင်အစည်းအဝေးမှပြန်လာကြလေသည်။ဒေါ်မြနှင့်သည်မတန်းရင်ကို၎င်း၏နေအိမ်တွင်ထားခဲ့ပြီးနောက်မိမိနေအိမ်နောက်ဖေးခန်းသို့ဝင်ပြီးလျှင်အစီကံတယောက်အားလက်ဖက်ရည်တစ်ခွက်ဖြော်ခဲ့ရန်အမိန့်ပေးလေ၏။အိမ်နောက်ဖေးခန်းသည်ဝင်းထရန်နှင့်တောင်၂၀ခန့်ဝေး၍ဝင်းထရန်၏အခြားဘက်၌ကလူအများသွားလာနေသောလမ်းကြီးရှိလေ၏။ဒေါ်မြနှင့်သည်၎င်းခန်းတွင်၌ထိုအချိန်ခါတွင်ထိုင်ဖူးသည်လည်းမရှိလက်ဖက်ရည်ကိုလည်းညအခါ၌တောက်ရံအလေးထမရှိကြောင်းနဲ့အစီကံကထွက်ဆိုလေသည်ရင်းကဲ့သို့ဒေါ်မြနှင့်ရောက်နေကြောင်းကိုဥတင်ဖီသိရှိသောအခါအိမ်ရှိကန်းတွင်သတင်းစာဖတ်ရင်းစောင့်နေရာမှမိမိမရရှိရာနောက်ဖေးခန်းသို့ကူး၍သွားသည်ကိုမြင်လိုက်ရကြောင်းနဲ့တမင်းချစ်တော်သူကထွက်ဆိုသည်ထိုအချိန်ခါမှစ၍ဥတင်ဖီကိုအချင်းလက်လက်မြင်ရဘူးသူမရှိတော့ချေလက်ဖေးဖြော်ခဲ့ရန်အမိန်ပေးထားခဲ့သောအစီခံမသည်လက်ဖက်ရည်ဖြော်၍ပြီးသည့်ဖြင့်လက်ဖက်ရည်ပကံနှင့်ဒေါ်မြနှင့်ရှိရာသို့လာခဲ့သောအခါအခန်းတကားသည်အတွင်မှပြည့်၍ထားသည်ကိုတွေ့ရပြီးလေမိမိသခင်နှင့်သခင်မတို့သည်အခန်းတွင်၌ရံဖြည့်၍နေသကဲ့သို့တယောက်တစ်ခွန်ပြောနေကြသည်ကိုကြားရလေ၏ထို့အခါအစီခံမသည်လက်ဖက်ရည်ပကံကိုချထား၍အခန်းကိုခောက်လေရာမိသူကားမြဖွင့်မပေးသည့်အတွက်တမဲချစ်တော်သူထံပြေးသွားပြီလျှင်တခင်နှင့်တခင်မတို့တကားပိတ်၍ရံဖြစ်နေကြကြောင်းနဲ့တိုင်တန်းလေသည်။၎င်းနောက်အစေကံတို့သည်ထိုလင်မယားနှစ်ယောက်ခိုက်ရန်ဖြစ်ကြသည်ကိုဘဲခါမြမမြင်ဘူးကြသည်နှင့်အံ့ဩစွာဖြင့်ပြေးလာကြပြန်၍အခန်းပေါက်မှနားထောင်ကြလေရာလင်မယားနှစ်ယောက်ထဲစကားပြောနေတံကိုကြားရ၍ဥတင်ဖေကမူတီးတူးမြပြောဆိုပြီလျှင်ဒေါ်မြနှစ်ကမူတခါတခါခက်ကြကြဲအော်၍ပြောသည်ကိုကြားရသောစကားများနဲ့မှတ်မိသောစကားတံမှအင်မတန်ယုံမာတဲ့လူတစ်ယောက်ပဲရှင်လောက်ယုံမာလူဘယ်မှရှိသေးလဲရှင်ဒီလိုကျန်တာတော်ရော့လာရင်ရှင်မျက်နှာကိုကျမဒီနေ့ကစပြီးဘယ်တော့မှမကြည့်ချင်ဘူးစသဖြင့်ကြားရလေသည်ထွက်ကားအစေကံတို့သည်မြည်တို့ပြည့်ရမည်မသိဘဲတကားအနီး၌နားထောင်ကရှိနေကြစဉ်ဥတင်ဖေးသည်ထိတ်လန့်တုန်လှုပ်သည့်လက္ခဏာနှင့်ငယ်တန်ပါအောင်တချိန်မြဟက်အော်လိုက်ပြီးနောက်ကျမ်းပေါ်သို့တစုံတစ်ခုသည်ပြင်းထန်စွာကြပြီးသည့်အလားဒုံကနေတန်ကြားလိုက်ရပြီးသည့်နှင့်တပြိုင်နက်ဒေါ်မြနှင့်၏အတန်ဖြင့်ဆူဆူရှာရှာအော်တန်ကိုကြားရပြန်ပြီးလျှင်ဒုံကနေတဖန်ကြားရပြန်လေသည်ထို့အခါထမင်းချစ်သောအစီကံယောက်ျားနှင့်အစီကံမိန်းမတို့သည်အခန်းတွင်၌အရေးတကြီးတစုံတရာဖြစ်ပွားလျက်ရှိသည်ဟုတွေးထင်မိကြသည်ဖြစ်၍အခန်းကိုတွန်းကြလေရာအခန်းတွင်မှတောက်ခတ်၍ထားသည့်ဖြစ်သောကြောင့်မဖွင့်နိုင်ဘဲရှိနေလေသည်ထို့အခါထမင်းချစ်သောယောက်ျားက၎င်းအခန်းပြတင်းပေါက်သည်ပွင့်လျက်ရှိကြောင်းကိုတတိယသည့်ဖြစ်၍အိမ်ပြင်မှလှည့်ဝင်ပြီးလျင်ပွင့်နေသောပြတင်းပေါက်မှခုံကျော်၍ဝင်လျာအခန်းတွင်၌မင်းကြော်တော်များနှင့်သည်
တခုသောခုံရှိပေါ်တွင်လဲလျက်ဥတင်ဖေမူကားခြေတစ်ဖက်သည်ကလထိုင်ပေါ်၌တင်းနေပြီလျင်ဦးကောင်းပါမူကားကျမ်းပေါ်၌ဇောက်ထိုးကြလျက်ဓာတန်ရအကြီးကျယ်နှင့်သွေးများယူစည်းလျက်ရှိကြောင်းကိုတွေ့မြင်ရသည်တွေ့ခါအစီကံသည်မိခွတ်ကိုယူ၍နှစ်ဦးလုံးကိုသေးချစွာကြည့်ရှုရာတော်များနှင့်မှာအသက်ရှူရှိုက်လျက်ရှိသည်၏ဥတင်ဖေမာမူအသက်လုံးလုံးမရှိတော့သည့်အဖြစ်ကိုသိရှိရလေသည်တို့ချင်းရကိုတွေ့မြင်ရသောအခါအစေကံသည်အစေကံမိမကိုခေါ်ရန်တကားကိုဖွင့်ပြီးပြုရာတကားမှာတော့ခတ်၍ထားသည့်အပြင်တော့သည်လဲတကား၌တန်လန်းမှန်းရှိဥတင်ဖေ၏အိတ်၌လည်းမရှိဒေါ်မြနှင့်၏အိတ်၌လည်းမတွေ့ဘဲရှိနေသည်တို့ဖြစ်၍အစေကံသည်ပြင်းပေါက်မှတဖန်ကျော်၍ထွက်ပြေးလျင်ပရိသားတယောက်နှင့်ဆရာမတယောက်ကိုခေါ်ခဲ့ပြီးမှအခန်းတွင်းသို့ဝင်၍မူမေလျက်ရှိသောဒေါ်မြနှင့်ကိုအိမ်ပေါ်ရှိအိတ်ခန်းထဲသို့ပွေ့ရှု၍ရွှေ့ပြောင်းကြလေသည်၎င်းနောက်ဥတင်ဖေးအလောင်းကိုခုံချေပေါ်သို့တင်ပြီးလျှင်ဆရာအောင်ကသေချာစွာကြည့်ရှု၍ပရိသတ်ကမူအခန်း၏ခြေနေကိုကြည့်ရှုမှတ်သားကြလေသည်ဥတင်ဖေး၏ခေါင်းနောက်ဆက်တဲတဲ့၌နှလမခန့်အလျားရှိသောဒဏ်ရာတစ်ခုတွေ့ရှိရလျာ၎င်းမှာအသွားမရှိသောလက်နှင့်တစုံတရာနှင့်ပြင်းထန်စွာထိခိုက်ကြောင်းနှင့်ဆရာအောင်ကထွက်ဆိုလေသည်အလောင်းဤဤ၌လဲဇာဝီတို့ကြီးတစ်ချောင်းကျမ်းပေါ်တွင်ကြားလျက်ရှိသည်ကိုတွေ့ရှိရသည်ဖြစ်သောကြောင့်ဆရာအောင်၏ထင်မြင်ချက်သည်ဟုတ်မှန်ရန်လက္ခဏာရှိလေသည်ဥတင်ဖေး၌လမ်းလျှောက်တုပ်ပေါင်းအချောင်း20ခန့်ရှိသည်ဖြစ်၍၎င်းတို့သည်ဥတင်ဖေး၏တုပ်ဟုတ်မဟုတ်ကိုအစီကံတို့ကအမှန်မပြောနိုင်ချေပလိယာရှိကမူဥတင်ဖေးအလောင်း၌၎င်းဒေါ်မြနှစ်ဤအင်ကြီးအိတ်၌၎င်းတကားသောကမတွေ့ရသဖြင့်ထူးဆန်းသောအချက်မှတပါတစုံတရာထူးဆန်းသောအချက်ကိုမတွေ့ရချေမောင်ဆန်းရှားမှမူမိတ်ဆွေဖြစ်သောတန်လျေဖြစ်ဌာနအုပ်ကကျေးနပ်ရိုက်ကြားခေါ်ငင်သဖြင့်ပလိယာရှိများကိုတွားရောက်ကူညီခဲ့ရာအမှုကိုဆက်လက်စုံစမ်းစစ်ဆေးသည့်အခါတွင်မူလကတာမညာဟုထင်မှတ်ရသောအမှုသည်အတော်ပင်စံကြယ်သောအမှုတစ်ခုဖြစ်ကြောင်းကိုသိရှိရသည်။မောင်ဆန်ရှားရောက်ရှိသွားပြီးနောက်အစေကံများကိုစစ်ဆေးမေးမြန်းသဖြင့်ထပ်မံသိရှိရသည်မှာအစေကံမိမသည်ဒေါ်မြားနှင့်ရှိရာအခန်းသို့ရှေးဦးစွာရောက်သွားစဉ်အခါကဥတင်ဖေးအတန်ကိုမကြားရတော့လဲဒေါ်မြားနှင့်ကကိုပိုင်ဆက်ဟူသောအမိကိုနှစ်ချိန်သုံးချိန်မြဒေါသကြီးစွာနှင့်ငေါင်ငန့်၍ခေါငင်သည်ကိုကြားရကြောင်းနှင့်ပြောဆိုသည်ထိုမူ၌အထူးသဖြင့်ထူးဆန်းသည်ဟုအစေခံများနှင့်တကွပရိယာရှိတို့ကပါမှတ်ထင်ကြသောအချက်တစ်ခုမှာဥတင်ဖီအလောင်းကိုမီးရောင်တွင်ကြည့်ရှုသည့်အခါအလွန်ကျူးအထူးသဖြင့်ပြင်းထန်စွာထိတ်လန့်ကြောက်ရွံ့၍အသက်ကုန်ဆုံးရသည့်လက္ခဏာဖြင့်၎င်း၏မျက်နှာမှာရှုမကောင်းမြင်မကောင်းအောင်ရှုံ့မဲ့စောင်းရွက်ကရှိနေသည့်အပြင်မျက်လုံးတို့မှလည်းပေါက်ကွဲ၍ထွတ်မတတ်ပြူးတူးပြဲတဲ့ရှိနေသည်ကိုတွေ့မြင်ကြရလေသည်ထိုအချင်းရာကိုထောက်ချင်ရသောဥတင်ဖေးသည်ဒေဂာနီဆဲဆဲ၌မိမိတရားမိဖြစ်ကိုသိရှိသဖြင့်ကြောက်ရွံ့တုန်လှုပ်ခြင်းဖြစ်စေဒုတိမဟုတ်တသက်ပတ်လုံးမိမိမတွေ့လို့မမြင်လို့ပဲအမဲဆွဲကြောက်ရွံ့လျက်ရှိသောဝတ္ထုတစ်ခုတရားကိုရုတ်တရက်မြင်တွေ့ရသဖြင့်တုန်လှုပ်ခြင်းဖြစ်စေဖြစ်ရမည်ဟုမောင်ဆန်ရှားကယူဆသည်မင်းကတော်ဒေါ်မြနှင့်မှမူအမှုဖြစ်ပွားသည့်အချိန်ခါမှစ၍တတိကောင်းစွာမရာပဲဂယောင်ကရန်းနှင့်ထင်မိထင်ရာပြောဆိုပြီးလျင်အသေးအံဖျားနေသည်ဖြစ်သောကြောင့်၎င်းအားစစ်ဆေးမေးမြန်းရန်မတတ်နိုင်ပဲရှိနေခဲ့လေ၏ပရိယာရှိတို့၏ထင်မြင်ချက်မှမူဥတင်ဖေးကိုဒေါ်မြနှင့်ကပင်ဒုတ်လက်နှင့်ရိုက်တတ်သည်ဟုသဘောရှိ၍ဒေါ်မြနှင့်ယောဂတက်တာသည့်အခါတွင်ဖန်းစီရန်အသင့်ပြင်ဆင်ပြီးဖြစ်လေသည်ထို့ပြင်ပလိယာရှိများအားမောင်ဆန်ရှားကမတန်းရင်ကိုထုံညအစည်းဝေးမှပြန်လာစဉ်အခါတွင်ဒေါ်မြနှင့်၌စိတ်နှလုံးမသာမရာပွဲအကြောင်းတစုံတရာဖြစ်ပွားခဲ့ကြောင်းကိုမေးမြန်းပြီးဖြစ်ပါသောဟုစစ်ဆေးသည့်အခါတစုံတရာမျှဖြစ်ပွားခြင်းမရှိဟုမတန်းရင်ကပြန်ပြောသည်ဟုထွက်ဆိုကြသည်ထိုချင်းရများကိုမောင်ဆန်ရှားကြားသိရသည့်အခါအမှုနှင့်ပတ်သက်၍အရေးကြီးသောအချက်များနှင့်အရေးမကြီးသောအချက်များကိုစည်းဆက်ခွဲခြား၍စင်ကြင်တွေးတောရာတွင်ထိုခန်းတွင်၌သ
တော့ကိုမတွေ့ချင်းတိဟုသောအချက်သည်အရေးကြီးဆုံးသောအချက်ဖြစ်သည်ဟုတွေးဆမိလေသည်ထို့သောသည်၎င်းအခန်းတွင်၌မရှိခဲ့ပါလင်တစုံတစ်ယောက်သောသူသည်၎င်းကိုအခန်းတွင်မှယူသွားရချင်မည်ယူသွားသောသူသည်ဒေါ်မြနှင့်လည်းမဟုတ်နိုင်ဥတင်ဖီလည်းမဟုတ်နိုင်တတရာလူတစ်ယောက်ဖြစ်ရချင်မည်ထို့သူသည်အခန်းတွင်သို့ပြတင်းပေါက်မှကြော်၍ဝင်ရချင်မည်ထို့သူ၏ခြေရာကိုခံလိုမူအိမ်ဝင်းအတွင်း၌စိတ်ဆက်သေးချစွာလိုက်လံရှာဖွေကြည့်ရှုပါမူအစနာကိုတွေ့ရခြင်းမီယင်းတို့သဘောရသည့်အတိုင်းမောင်ဆန်ရှားသည်ဝင်းအတွင်း၌စိတ်ငါသေးချစွာရှာဖွေကြည့်ရှုသည်တွင်လူတယောက်၏ခြေရာကို၄-၅နေရာတို့၌တွေ့ရှိရသည်သူသူသည်လမ်းမကြီးမှဝင်းထရန်ကိုကြော်၍ဝင်လာပြီးလျှင်ဝင်းထရန်အဆင့်၌ခြေရာတစ်ခုကွက်လက်၌ခြေရာ၃ခုပြတင်းပေါက်၌ခြေရာတစ်ခုပေါင်းခြေရာ၅ခုကိုတွေ့ရလေ၏သူသူသည်မိမိတယောက်တည်းမဟုတ်ဘဲအဖော်လဲပါသေးရာ၎င်း၏အဖော်မှာအတော်ပင်တွေ့ရခဲ့ပေသည်ကျွန်တော်ကဘာကြောင့်တွေ့ရခဲ့တာလဲဗျခက်ပုံကဒီလိုဒီခမကြည့်ပါတော့လားဟုပြောပြီးနောက်မောင်ဆန်ရှားသည်စက်ကိုကြီးတစ်ချက်ကိုအိတ်ထဲမှထုတ်ပြီးဇွဲပေါ်၌ခင်း၍လက်ဖြင့်ထောက်ကာပြသည်တွင်တင်းငယ်လာသောခြေလေးချောင်းရာတို့ကိုတွေ့မြင်ရလေ၏ထို့အခါကျွန်တော်ကဟာခမည်းဥစ္စာခွေးလိခြေရာပဲခွေးများဟာကလကာကိုတက်နိုင်တယ်လို့ခမည်းကြားဘူးရဲ့လားကလကာမှာလဲဒီခြေရာတွေကကျုပ်တွေ့ခဲ့တယ်ဒါဖြင့်မြောက်ခြေရာပေါ့ဗျာမြောက်ကလည်းမဟုတ်နိုင်ဘူးဗျဒါဖြင့်ဘာခြေရာလဲဗျဒီမှာကြည်စမ်းပြင်းမာတာမှာတွေးခဲ့တဲ့အတိုင်းကျုပ်ကူးယူလာခဲ့တဲ့ခြေရာပြအတိုင်းထွာလဲအားလုံးကြိုက်တယ်ရှင်းလက်နဲ့နောက်ခြေရာက15လက်မှဝေးတယ်ဒီထက်မှာလေပင်နဲ့ဥကောင်းကိုထည့်လိုက်ရင်နှစ်ပေထက်မနည်းရှိရမယ်ဒီဟာမိမပါသေးဘူးနော်အမိပါထည့်လိုက်လို့ရှိရင်ဒီထက်ရှည်ဦးမယ်ပြီးတော့ဟောရာကသူလှမ်းသွားတဲ့ခြေရာဗျကြည်စမ်းခြေတလန်းတလန်းဟာ3လက်မလောက်သာရှိတယ်ဒီတော့အမီးလော့အလျားနှစ်ပေလောက်ရှိတဲ့အကောင်ခြေလန်းဟာ3လက်မရှိတယ်ဆိုရင်အကောင်နဲ့မလိုက်အောင်ခြေတန်တူတဲ့ကောင်ဖြစ်ရမယ်မို့လားဟုတ်ပါရဲ့ဗျပြီးတော့ဒီကောင်ဟာကလကာကိုလည်းရှောက်ပြီးတက်နိုင်တယ်အသားကိုလည်းစားတတ်တယ်အသားစားတတခမဘဲနဲ့တည်နေလဲဗျကလကအထက်ကကျတွေးအိမ်တစ်ခုဆွဲထားတာကိုကျုပ်တွေးခဲ့ရတယ်ဒီကောင်ဟာကျတွေးကိုဖမ်းရောက်အောင်လို့ကလကကိုတန့်လက္ခဏာရှိတယ်ဗျဒါတော့ဟုတ်ပါစေဗျာနှုတ်ပေမဲ့ဒီကောင်နဲ့အမှုနဲ့ကဘလို့သက်ဆိုင်လဲဗျသက်ဆိုင်ပုံတော့ကျုပ်တို့အခုအမှန်မပြောနိုင်သေးဘူးသို့တော့ကျုပ်တို့အခုသိရသလောက်ဟာဘာလဲဆိုတော့လူတယောက်ဟာလမ်းပေါ်ကရက်ပြီးဥတင်ဖေလင်မယားစကားများနေကြတာကိုကြည့်နေတယ်။ကြည်ပြည့်ရဲ့နောက်မှာဝင်းထရန်ကိုကြော်ပြီးဝင်းထဲကဖြတ်ပြေးတယ်။ပြေးလာမှခမားဘဲနဲ့တည်လေဗျ။ပြေးသွားတဲ့သူတယောက်ရဲ့ခြေရာကိုခမားသေသေချာချာကြည်စမ်း။ခြေကခြေချောင်းရာဟာခြေဖနှောက်ရာထက်မြေဝင်နေရမယ်ဗျ။ဘာကြောင့်လဲဆိုတော့လူဟာပြေးတဲ့အခါမှာရှေ့မှာအားကြီးနေတဲ့အတွက်ကိုဗျ။ကျုပ်တွေ့ခဲ့တဲ့ခြေရာပါလဲဒီအတိုင်းပဲကျုပ်တွေ့ခဲ့ရတယ်ဒါကြောင့်ပြေးလာခြင်းအကြောင်းကိုကျုပ်သိရတယ်ဗျစူစမ်းမအောင်ဗျာဝင်းထဲဝင်လာတဲ့အခါမှာသူ့နောက်ကအခုတင်ကအကောင်ပါလာတယ်ပြတင်းပေါက်ရောက်တဲ့အခါမှာကြော်ဝင်ပြီးဥတင်ဖေကိုဒုံးနဲ့ရိုက်သည်ဖြစ်စေသို့မဟုတ်ဥတင်ဖေကသူ့ကိုမြင်တာနဲ့အင်မတန်ကြောက်ပြီးလန့်အသွားမှာကလက်ထိုင်နဲ့ခေါင်းနဲ့ရိုက်မိသည်ဖြစ်စေဖြစ်ရမယ်နောက်ဆုံးထူးဆန်းတဲ့အချက်တစ်ခုကသူသူဟာအခန်းထဲကထွက်ပြေးတော့တော့ကိုယူပြီးပြေးပြန်နေဗျဒီမို့ဟာသူ့အလိုလိုနေတော့ကခက်ရှင်းရှင်းရှိသေးတယ်အခုခမားရှင်းလိုက်တော့မှဒါပြီးရှုပ်သွားပြီဗျကျွန်တော်ဖြင့်မတွေ့တော့အောင်ကိုဖြစ်သွားပါတယ်ဒါတော့မှန်နေဗျဘာကြောင့်လဲဆိုတော့ဒီမို့ဟာသူတို့တွေးတဲ့လောက်ကမလွယ်ဘူးဗျတော်တော်လေးနည်းနည်းဟန်ရှိတယ်ဒါကြောင့်ကျုပ်ကသူတို့လိုက်နေကြနီးနဲ့မလိုက်ပဲကျုပ်နီးကျုပ်ဟန်နဲ့လိုက်အောင်မယ်လို့
အောင်မေ့မိတဲ့ကိုသိမ့်မအဲ့ချင်းမီထင်ပါရဲ့မနေ့မှဆက်ပြောကြဆိုဗျာမရဘူးဆရာကြီးတပိုင်းတစားနဲ့တော့မလုပ်ထားနဲ့တော့အဆုံးအောင်သာပြောပြီးတော့ဒါဖြင့်ဒီလိုဗျာဒေါ်မြနဲ့ဟာအစည်းအဝေးကိုမသွားမိအခါကဥတင်ဖင်နဲ့မသင့်မတက်မပြတ်သေးဘူးပြုံးကရဲကနှုတ်ဆက်သွားတာကိုအစေကမြတ်တောင်မြင်လိုက်သေးတယ်တဲ့တို့ရတွင်အစည်းအဝေးကပြန်လာတဲ့အခါမှာသူ့ယောက်ျားရှိတဲ့အိမ်ခြေခန်းကိုမသွားဘဲအိမ်နောက်ခန်းကိုဝင်သွားတယ်တဲ့ပြီးတော့တခါသူရှိရာကိုသူ့ယောက်ျားဝင်လာလာချင်းပဲစကားများကြတယ်တဲ့ဒီချစ်ကိုထောက်ချင်ခြင်းအပြင်ဒေါ်မြနဲ့ဟာစည်းဝေးမသွားခင်အချိန်နဲ့စည်းဝေးကပြန်လာတဲ့အချိန်တွင်းမှာလင်သားပေါ်၌စိတ်ဆိုးစရာအကြောင်းတစုံတစ်ခုတွေးခဲ့ရမယ်ပြီးတော့အစည်းအဝေးကိုသွားတော့လေမတန်းရင်နဲ့အတူတူပဲသွားတယ်ဒီတော့တစ်ခုခုဖြစ်လာခဲ့လို့ရှိရင်မတန်းရင်တည်တည်နဲ့မော့လား노ပလိတ်ကမေးပြီးပြီဆိုမေးပေမဲ့မှန်မှန်မပြောစရာအကြောင်းရှိခြင်းချိန်နေမှာပေါ့ဗျာလူဦးတော်ကျုပ်ဘယ်လိုတွေးတယ်လဲဆိုတော့ဥတင်ဖင်းနဲ့မတန်းရင်နဲ့ချစ်ကြိုက်နေကြတာကိုဒေါ်မြနဲ့ကရေးမိလာလို့စိတ်ဆိုးပြီးလင်ကိုကျိန်လာမောင်းလာလှုပ်လေသလားဒါကြောင့်ပဲမတန်းရင်ကလည်းမြုံပြီးနေသလားလို့တွေးမိတယ်ဒီတော့ဒီလိုတွေးပြန်တော့လဲကိုပိုင်ဆက်လို့ခေါ်လိုက်တဲ့စကားကတစ်ချက်ဥတင်ဖေးကလည်းသူ့မယားကိုရက်တိရွာတိထူးထူးလွန်လွန်ချစ်ခင်မြတ်နိုးတာကတစ်ချက်ဒီနှစ်ချက်ကြောင့်ကြုတ်တွေးတော့တာကလည်းမကိုက်ပြန်ဘူးဗျပြီးတော့ကလည်းလမ်းကဝင်လာတဲ့လူကရှိနေသေးတယ်ဒီတော့ကဥတင်ဖင်းနဲ့မတ်တန်းရင်ဟာချစ်ကြိုက်ကြတာတော့ဖြင့်မဟုတ်ဘူးသို့တော့ဒေါ်မြနဲ့စိတ်ဆိုးပြီးပြန်လာတဲ့အကြောင်းကိုတော့ဖြင့်မတ်တန်းရင်တိတန်လောက်ကဲလို့အောက်မေ့တဲ့အတိုင်းမတ်တန်းရင်ကိုကျုပ်သွားပြီးတွေ့တော်ဘူးဗျတွေ့တဲ့အခါမှာကျုပ်ကဘဲနဲ့ပြောတယ်ဆိုတော့မတ်တန်းရင်နဲ့ဒေါ်မြနဲ့ဟာချစ်ခင်ကြတဲ့မိတ်ဆွေချင်းဖြစ်သည့်အတိုင်းဒေါ်မြနဲ့မှာလင်းကိုတတ်မှုနဲ့ပလိမြားကဖန်းစီမီဆဲဆဲမှာမတန်းရင်ကဟုတ်တမ်းမရထုတ်ဖော်ပြီးမပြောခဲ့လို့ရှင်မိမကြီးမှာဒုက္ခရောက်ရှာတော့မှာပဲလို့ပြောတာကိုဗျဒီလိုပြောတော့မတန်းရင်ကတော်တော်ပဲစဉ်းစားနေတယ်နောက်ဆုံးကြတော့မှရုတ်တရက်စိတ်ကိုဆုံးဖြတ်လိုက်တဲ့လက္ခဏာနဲ့ကျုပ်ဘက်ကိုလှည့်ပြီးဒီအဖြစ်အပျက်ကိုဘယ်သူမှမပြောပါဘူးလို့ဒေါ်မြနဲ့စီမှာပြင်ញင်ပေးပြီးဖြစ်ပါတယ်တဲ့သို့တော့မိတ်ဆွေတယောက်မှာအခုလိုအကြက်တဲနဲ့တွေ့ကြုံနေတယ်ဆိုပြန်တော့ကျမသိရှိသမျှပြောပါတော့မယ်တဲ့ဆိုပြီးခိုးနေရဖြစ်ဖြစ်ခဲ့တာတွေကိုပြန်ပြောပြတာကိုဗျဒီလိုတဲ့ဗျခိုးနေညကသူနဲ့တော်မြနဲ့အစည်းအဝေးကပြန်လာကြတော့လန်ခီလူပြတ်တဲ့နေရာမိဒန်တစ်ခုအောင်ပါခါကုန်းကုန်းနဲ့အထုပ်ကြီးတစ်ခုပိုးလာတဲ့လူကြီးတယောက်နဲ့တွေ့တဲ့ဒီလူကအစတော့သူတို့ကိုမမြင်ဘူးတဲ့ဗျမိဒန်အောက်ကျမှရုတ်တရက်သူတို့ကိုမြင်လို့မြင်မြင်ချင်းပဲဟိုလူကြီးကအံ့အားသင့်ပြီးအထုပ်ကြီးမြောက်ကိုလွှတ်ချလို့အလိုမမျက်နှစ်ကလားလို့ပြောလိုက်တဲ့ဒီတော့မှဒေါ်မြနဲ့ကလှဲ့ပြီးဟိုလူကြီးကိုမြင်မြင်ချင်းပဲမျက်နှာများပြစ်ပြီးကြိတ်ကလေးကြိတ်ကလောင်ဖြစ်နေတယ်ဗျအဲ့ဒီခါမှာမတန်းရင်ကပလိတ်ခွာမယ်လို့ဘာလို့လို့ဖြစ်နေတော့ဒေါ်မြနဲ့ကအတန်တုံတုံရီရီနဲ့ကိုချစ်မောင်ကိုမမြင်တာအနည်း20တောင်ကြားလို့ကျမမှာတေချာပြီလို့တောင်မှတ်မိပြီတယ်လို့ပြောတယ်ဗျဒီတော့ဟိုလူကြီးကတေတယ်လို့မှတ်ချင်လဲမှတ်ကြပြီပေါ့လीလို့ခက်တစ်တစ်ပြောလိုက်တယ်ဗျဒီတော့မှဒေါ်မြနဲ့ကမတန်းရင်ကိုခဏလေးရှေးနာသွားနေပြီးစောင့်နေပါလို့ပြောလိတော့မတန်းရင်ကခက်လန်းလန်းကစောင့်ပြီးနေလိတယ်တဲ့ဒီတော့ဒေါ်မြနဲ့ဟိုလူကြီးဟာမိတဲ့အောက်မှာ9မိနစ်လောက်ကြာအောင်ရက်ပြီးစကားပြောနေရကြတယ်ဗျစကားပြောပြီးလို့ဒေါ်မြနဲ့ထွက်လာခဲ့ကြတော့ဟိုလူကြီးကလက်သီးလက်ယုံများတန်းပြီးနေရစ်တဲ့ဗျဒေါ်မြနဲ့ကတော့ဖြင့်အင်မတန်တုံ့လှုပ်လာတဲ့လက္ခဏာနဲ့အတန်များတောင်တုံ့ပြီးနေရောတယ်ဗျဒါတော့မတန်းရင်ကဘသူလဲလို့မေးလိုက်တော့ဒေါ်မြနဲ့ကတီဟောင်းကျောင်းဟောင်းတယောက်ပါအခုတော့ဆင်းရဲပြီးနေချတယ်လို့ပြောတယ်ဗျပြောပြီးတဲ့နောက်ဒီအကြောင်းကိုဘသူမှမပြောပါဘူးလို့ဒေါ်မြနဲ့ကမတန်းရင်ကိုဂရိတောင်းခိုင်းတယ်ဗျဒါတော့မတန်းရင်ကဂရိထားလိုက်ရတဲ့ဒါပါပဲတဲ့ဗျဒီနောက်ကိုသူတို့နှစ်ယောက်လဲလမ်းခွဲလိုက်ကြရောတဲ့နို့ဦးချစ်မောင်ကောဗျနေအောင်ဒီမို့မှာဦးချစ်မောင်ဟာအရေးကြီးကြောင်းကျုပ်ရိပ်မိလေတော့သူ့ကိုတွေ့အောင်ကျုပ်လိုက်ရှာရပြန်ဦးမယ်ဗျမတန်းရင်ပြောတဲ့အတိုင်းခါကုန်းကို
ကရုံးနဲ့သပင်ဖြစ်ဖြူဆိုတော့တန်လင်မြို့ကလေးအတွက်မှာရှီယိုးမှန်ရင်တော့မခက်လာပါဘူးပေါ့ဗျာမခက်တဲ့အတိုင်းတွေ့လဲတွေ့တာပဲပြုလက်ဆက်သက်တော့ဒီလူကြီးဟာမျက်လက်ဆရာကြီးကိုဗျမွေအလံပဲလဲဟုတ်တယ်သူ့မှာမွေဟောက်ကြီးတကောင်ငန်းဆောင်ကြီးတကောင်လဲပါတယ်ခမားနဲ့သူတွေကတွေ့ခဲ့ပြီပြီလားစကားတော့မပြောရသေးဘူးမြင်တော့မြင်ခဲ့ရပြီသူနေတဲ့အိမ်ကိုလဲသိခဲ့ရပြီသို့တော့သူနဲ့စကားပြောတဲ့အခါမှာတက်တဲ့တယောက်ရှိစေချင်တယ်ဗျဒါကြောင့်မလို့ခမားကိုကြုတ်လာပြီးခေါ်တာလိုက်တာပေါ့ဗျာကဲဒါဖြစ်ရင်တော့မနေ့ကျတော့သွားရမယ်ညလည်းနဲ့လာပြီဗျာအိတ်ကြစို့နောက်တနေ့17နှစ်အချိန်ခန့်တွင်ကျွန်တော်နဲ့မောင်ဆန်ရှားတို့သည်တန်လင်းမြို့သို့ဆက်ရောက်ကြလျာမောင်ဆန်ရှားသည်မြို့၏အစွန်ဖျား၌ရှိ၍အလွန်တရာသေးငယ်နှုတ်ဆုပ်လှသောတဲလေးတစ်ခုသို့ကျွန်တော်အားခေါ်၍သွားလေသည်ကျွန်တော်တို့သည်တဲအတွင်သို့ဝင်သွားကြသောအခါအသက်50အရွယ်ခန့်ရှိ၍ခါလွန်ကုန်းလှသောလူတယောက်သည်ဂရင်တစ်ခုပေါ်တွင်ထိုင်လျက်ရှိရာဆော့ဆော့ဖြူသောစပင်တို့ကြောင့်၎င်း၏မျက်နှာမှာအိုသည်ထက်အိုမင်းဟန်ရှိတော်လဲနှာရန်ဤပေါ်လွင်ခြင်းမျက်လုံးဤမဲနှက်ခြင်းမြစ်တောင်ဤကော့ဆင်းခြင်းနဖူးဤကျဲဝန်းခြင်းဒီဟုသောအချင်းအရာကိုလည်းထောက်ဆသည်ရှိတော်ထို့သူသည်ငယ်ဝယ်စဉ်အခါကမူလူကျော်လူလာတယောက်ပင်ဖြစ်ခြင်းမည်အကြောင်းကိုသိနိုင်ပေသည်ထို့သူသည်ကျွန်တော်တို့ဝင်လာသည်ကိုမြင်သည်ဖြင့်သင်္ခါမကင်းရှိသောမျက်နှာနှင့်ကြည့်နေပြီလျှင်ကိစ္စကိုမေးမြန်းရာဦးချင်းမောင်ဆိုတာမှတ်တယ်။လာခဲ့တဲ့ကိစ္စကတော့ဥတင်ဖေးသေးဆုံးတဲ့ကိစ္စနဲ့လာခဲ့ရတာပါပဲဗျ။သူတရားနဲ့ကြုံတယ်ဘာဆိုင်လို့လဲဗျ။ဆိုင်နေမဆိုင်မှုဆိုတာအသေးချာသိရအောင်လို့ကျွန်တော်တို့လာခဲ့ချင်းပါ။ဒီကိစ္စမှာခမားရှင်းရင်ရှင်းမနှုတ်မို့ရင်ဒီကမှုဟာဒေါ်မြားနဲ့အပေါ်မှာပတ်နေလိမ့်မယ်။ခမားဘာတူလဲ။ကျို့တို့ကြောင့်ခမားဘဲနေသေးတယ်။ခမားအခုပြောတာအမှန်ပဲလား။အမှန်ပါဗျာဒေါ်မြနဲ့ကိုတော့တတိယရလာခြင်းပလိတ်ကဖမ်းဖို့ပြင်နေကြတာပေါ့ခမည်းလည်းပလိတ်မဟုတ်လားမဟုတ်ပါဘူးခမည်းဒါဖြင့်ခမည်းနဲ့ဘာသက်ဆိုင်လဲမတရားပြုခြင်းတဲ့သူဟာတိုက်တက်တဲ့ပြစ်မှုရဖို့ဆိုတာလူတိုင်းရဲ့တောင်းပေါ့ဗျာမမြနဲ့မတတ်တာအမှန်ပါဗျာဒါဖြင့်ခမည်းတတ်တာပေါ့ကျိုးတဲ့တတ်တာမဟုတ်ပါဗျာဒါဖြင့်ဘယ်သူတတ်တာလဲဗျာသူ့ဘုရားနဲ့သူတရားတာဗျသို့တော့အမှန်ကိုဖွင့်ပြောရမှာဖြင့်ကျွန်တော်ကအကယ်၍ကျွန်တော်ကြံရွယ်တဲ့အတိုင်းဒီလူကိုတတ်ခဲ့စေကမူတတ်ထိုက်တဲ့အကြောင်းလည်းရှိတယ်ဗျသို့တော့လေကျွန်တော်မှာပါဏာတိပါဒကံမမြောက်စေခြင်းကသူ့ဘာသာသူကျွန်တော်ကိုမြင်တာနဲ့လန့်ပြီးသေးပါတယ်ဗျလဲသွားတော့လေအသက်ရှိတယ်လို့မထင်ပါဘူးမြင်မြင်ချင်းမျက်လုံးပြူပြီးတခါတည်းသေးတာနဲ့တူပါတယ်ခမည်းတော်ထုတ်ပတ်တီကိုကြားပြစေဗျာကြားခြင်းလဲပြောပါမယ်ဗျာထင်ဝတ်ဆရာလဲအကြောင်းမရှိပါဘူးဒီလိုဗျတည်သွားတဲ့ကိုတင်ဖီရဲ့ကျွန်တော်ရဲ့ရာဇဝတ်ဘက်မှာပလိသားအဖြစ်ကစပြီတော့အတူတူမှုထမ်းခဲ့ကြတယ်လွန်ခဲ့တဲ့အနည်း20ကျော်လောက်ကမြကြီးနားနယ်ဆက်မှာတကတ်ထဲအတူရှိစဉ်ကသူကစာတင်ဗျကျုပ်ကစာတင်ကြောက်ရဲ့တမီမြတ်နဲ့ဆိုတာကအင်မတန်ရုပ်ရည်ချုံမောလို့ရာဇဝတ်ဘက်သားတွေမြမကနေဘက်ကအရာရှိတွေပါအကုန်ဝိုင်းပြီးနောက်ပိုးကြတာပေါ့ဗျာခမားတို့ကကျုပ်လူပုံကိုအခုမြင်ရတော့ယုံကောင်းမှယုံပဲဟိုတို့ကတော့တော်တော်ပဲချောတယ်လို့လူတိုင်းကချီးမွမ်းခြင်းခံခဲ့ရတယ်ယုံချောတဲ့အတိုင်းပဲမမြနဲ့ကဒီပြင်ကရာဇဝတ်အုပ်စာတင်မြို့များကိုမစုံမဲ့ကျုပ်နဲ့ချစ်ခင်စုံမဲ့ကြတာကိုဗျာဖားကင်လုပ်တဲ့သူကတော့ကျုပ်ကိုသဘောမတူပေါ့လေကိုတင်ဖေကိုမှသဘောတူတာကိုနှုတ်ပေမဲ့မမျက်နဲ့ကကျုပ်ကလွဲပြီးဘသူကိုမှမယူဘူးရဲ့လို့သစ္စာဆိုပြီးဖြစ်လို့ကျုပ်ကတော့ခက်ရေးပဲလေဗျာဒီတော့တွင်တနေ့တနိုင်တော့နေကလူစိုးတွေထားကြပါလေရောဗျာအဲ့ဒီခါမှာစက်သားများရောက်မလာသေးလို့ကျုပ်တို့ဌာနအရာရှိရောပရိသတ်တွေရောချက်ချင်းသွားပြီးနှိမ်နှင်းဖို့ရင်မှာကိုကြီးရတာဗျကျွတ်တို့လူစုကိုတော့ကိုတင်ဖေကခေါင်းသူကြီးအဖြစ်နဲ့စီမံခန့်ခွဲခြင်းပြုတယ်တညတနိုင်တော့ကိုတင်ဖေကကျုပ်ကိုခေါ်ပြီးမြကြီးနာမျိုးသူစာချောဖို့ရန်ကိစ္စတစ်ခုအရေးကြီးနေတယ်တဲ့တော်တော်လူကိုလည်းသူစိတ်မချနိုင်ဘူးတဲ့ဒါတော့
ချုပ်သွားပြီးပို့မယ်ဆိုရင်ဖြင့်ယာရုများလည်းတိုးတက်ဖို့ရှိပါတယ်တဲ့ပြောတဲ့အခါမှာကျွန်တော်ကယာရုတို့တာမတိုးတာအပထားမြေကြီးနာရောက်ရင်မမြနဲ့နဲ့တွေ့ရတော့မယ်ဆိုတာမျှော်လင့်တာနဲ့သွားပါမယ်လို့ဝန်ခံမိတာဟုတ်ဗျဝန်ခံတဲ့အတိုင်းည12နာရီလောက်မှာတယောက်ထဲစခန်းကထွက်လာခဲ့တာပါဗျထွက်သွားလို့တမိုင်လောက်မှမရောက်သေးဘူးလူ၄ယောက်ကအစင်းသက်စောင့်နေတာနဲ့ပက်ပင်တွေ့လို့မို့လက်ပြန်ကျုံးနဲ့ချီပြီးဖမ်းသွားပါလေရောဗျယခုလိုလမ်းကစောင့်နေခြင်းအားလဲဘာကြောင့်လဲဆိုတော့ကိုတင်ဖေကတိတ်တဆိတ်လူစိုးများစီစားရပြီးကျွန်တော်ကိုဖမ်းဖို့အတွက်စီမံပြီးဖြစ်နေလို့နောက်တော့လူစိုးများပြောလို့သိရတာရောဗျဒါနဲ့လူစိုးများလက်ရောက်ပြီးတဲ့နောက်တရောင်ကျော်တရောင်စင်အင်မတန်ဝေးတဲ့အရက်ကိုကျွန်တော်ကိုပို့ပြီးကြုံဖြစ်နေအသုံးပြနေကြတာဟုတ်ခမညင်ပန်းနှိပ်စက်လိုက်တာခမဘာပြောစရာရှိမလဲတရားတာကမြတ်သေးတယ်လို့တောင်းအောင်မိမိတယ်အဲ့တော့ဒီမှာမမျှနှစ်ကိုလွမ်းတာကတစ်မျိုးအထူးရိုက်အကန့်ကြောက်ခံရတာကတစ်မျိုးနဲ့ကိုယ်နယ်ကိုပြန်ရောက်ချင်တဲ့စိတ်ကတစ်မျိုးစိတ်ချုံပြီးလူလဲကြမ်းမာတယ်လို့မရှိဘူးခမထွက်ပြေးဖို့လဲ3-4-5ကကြမ်းစီပါရဲ့ကြမ်းစီတော့လဲထားမပြောက်ခဲ့ဘူးခမအရေးပြီးလို့အစိုးရမှသာကိစ္စပြေးတယ်ကျွန်တော်တယောက်ပျောက်သွားတဲ့အကြောင်းကိုတော့ဘယ်သူကမှသိရမရှိကြဘူးခမတကယ်လို့သိရစေကမူကိုတင်ဖေကသေးပါပြီဆိုတာယုံကြည်လောက်အောင်ပြောမှာပေါ့ခမဒီလိုပဲပြောတယ်လို့လဲထွက်လာတဲ့အခါကျတော့တတင်းကြမိပါတယ်ဒါနဲ့လူစိုးများလက်ထဲမှာကျုံဖြစ်နေ15နှစ်နေရပြီးတနေ့တော့ကံကောင်းထောက်မှလို့လွတ်ပြေးလာတဲ့အခါမှာမြေကြီးနာပြန်ရောက်တော့ပလေးလဲထပ်ပြီးမလုတ်ချင်းဒီပြင်ပညာကမတက်လေတော့မြေလက်ဆရာကြီးတယောက်ထံတပည့်ခံပြီးလိုက်နေခဲ့တာဟုတ်ခမကျွန်တော်ကလည်းနေမာတော့ကမွေးလံပဲအတက်နည်းနည်းပါးပါတက်ခဲ့တယ်။ဒါနဲ့မြက်လက်ကရိယာလေးများရှာမွေဟောင်းနှစ်ကောင်လောက်ဖမ်းပြီးအမျိုးမျိုးရွာရွာလှည့်ခဲ့တာဟုတ်ခမ။ကျွန်တော်ရွေချက်ကတော့ဝမ်းစာအတွက်ဒီလောက်အရေးကြီးလို့မဟုတ်ဘူး။မမျှနဲ့တို့လင်မယားဘယ်မှာနေကြသလဲသိကျင်တာနဲ့လိုက်ပြီးရှာခဲ့တာပဲခမ။ဦးတင်ဖေနဲ့တို့မြနဲ့အကြောင်းပါကြောင်းခမကြားရသေးတယ်ပေါ့။နေမာတော့ကတော့မကြားဘူး။မြကြီးနာရောက်မှကြားရတယ်။ဒါနဲ့အမျိုးမျိုးရွာရွာလဲပြီးလိုက်ရှာတာရန်ကုန်ရောက်တော့မှပဲတန်လင်ဘက်မှာရှိကြောင်းသတင်းရတာဟုတ်ခမသတင်းရလို့မြေလက်ဆရာအဖြစ်နဲ့ဝမ်းစာရှာရင်ဒီမှာကုတ်နေတာတနည်းညာကဒေါ်မြနဲ့ခမနဲ့တွေ့ရောတွေ့တော့အချိုးချောင်းကိုရှင်းလင်းပြီးပြောကြရောပြောတဲ့အခါမှာဒေါ်မြနဲ့ကဥတင်ဖီရုံမာတော့သဘောကိုသိတဲ့အတွက်အိမ်ပြန်ရောက်တဲ့အခါအဖြစ်ပြက်ဇက်လှန်ကြရောဒီတော့တွင်ခမကလမ်းပေါ်ကရက်ကြည့်နေလို့မြင်လေတော့အိမ်ထဲဝင်လာရောဒီလိုမို့လားခင်ဗျမှတ်ပါတယ်ကျုပ်ပြတင်းပေါက်ကြော်ဝင်ပြီးသူ့မျက်နှာကိုစစ်စစ်ကြည့်လိုက်ရင်ပဲတခါတည်းကြောင်တောင်ငေးပြီးမျက်လုံးပြူးပြူးမျက်စံပြူးပြူးနဲ့အော်တော့မလို့ဟစ်တော့မလို့အော်လည်းမအော်နိုင်မဲနဲ့မတ်တက်ကြီးလဲသွားတာဗျာသူလဲလဲရောမမျက်နဲ့ကခုံချေပေါ်လဲပြန်ရောဗျာဒီတော့ကျွန်တော်ကအစီအကံတွေကိုခေါ်မဲလို့တကားကိုဖွင့်မဲလို့တော့တကယ်လို့ကိုတင်ဖေကိုငါသက်တယ်လို့များဆွဆွရင်ခက်ချရဲလို့အောင်းမိပြီးတော့လက်ကမချခဲ့မိပဲပူကွာကိုခေါ်ပြီးထွက်ပြစ်ခဲ့တာဟုတ်ဗျပူကွာဆိုတာဘာလဲဗျပူကွာဆိုတာနေရာဖမ်းလာတဲ့မွေပါလေးပါဗျသူနဲ့ပဲကြုံမှာဓမင်းစားနေရပါတယ်ဒီပြင်ကောဗျဘာများသိကျင်သေးလဲအခုပြင်သိကျင်တာမရှိသေးဘူးဗျသို့တော့ပလိတ်ကဒေါ်မြတ်တက်ကိုဖမ်းစီမယ်ဆိုလို့ရှိရင်တို့များနဲ့ပြင်မရှိကြောင်းခမရကိုတက်တည်ပြရလိမ့်မယ်စိတ်ချပါဗျာကျွန်တော်တက်တည်လိုက်ဖို့ဘယ်အခါမှဆိုစဉ်းသင့်ရှိပါတယ်တို့ရတွင်အမှုနဲ့တက်တည်တင်ရန်မလိုတော့ချေအချောင်းကိုဆိုတော့ဦးတင်ဖေးဤအလောင်းကိုဆရာဝန်ကရင်ကိုခွဲ့ကြည့်တော့အခါ၎င်းသည်ဦးကောင်းမှရရှိသည့်ဒဏ်ရာကြောင့်တည်ဆုံးခြင်းမဟုတ်နှလုံးသည်အပြင်းထန်ထိတ်လန့်တုန်လှုပ်ခြင်းကြောင့်မလှုပ်ရှားပဲတခါတည်းရက်သွားသည့်အတွက်တေဆုံးချင်းဖြစ်ကြောင်းနဲ့တက်တည်ထွက်ဆိုသည်ဖြစ်သောကြောင့်ဒေါ်မြနှင့်အားလည်းဖန်းစီချင်းမပြုဘဲဘာသာလျောက်တည်တော်မူဟု၍တရားယုံကြည်ကစင်ချစ်ချမှတ်လိုက်သောကြောင့်ပေသည်ဒေါ်မှုနှင့်ပတ်သက်၍ကျွန်တော်စိတ်မကျင်တဲ့သောအချက်တစ်ခုရှိသဖြင့်မောင်ဆန်ရှာအားမေးမြန်းရနေပေါင်းဗျဒေါ်မြနှင့်ကအော်တော့ကိုပိုင်ဆက်လိုအော်တယ်အခန်းထဲမှာကိုပိုင်ဆက်တကယ်လည်းမရှိဦးတင်ဖင်နဲ့ဦးချစ်မောင်နှစ်ယောက်ထဲသာရှိပါကောဗျကိုပိုင်ဆက်ဆိုတာမြမမင်းများလက်ထက်ကအင်မတန်စိုးသွမ်းရုပ်ရင်းကြမ်းတမ်းလို့
ရာဇဝင်တွင်လောက်အောင်ရှိတဲ့အတွက်သူ့လင်ကိုလည်းထိုသူနဲ့နှိုင်းစပြီးနာကြီးလောက်အောင်ခေါ်လိုက်တဲ့အလုံးပေါ်ဗျာတိပင်ကတော့ရှင်းပါပြီဗျာ